is all the very prestigious Trinity College. So every margin of all you read or two goes on. Now, the foreign minister and tweet. So, foreign minister then tweet a little bit. ဆက်ရှင်အကြောင်းလေးပြောတယ်ဤရဲ့ဟိုကနေပြောတော့เนาะစပယ်ရှယ်အမ်ပွိုင်းအကြောင်းလေးပြောတယ်နောက်ဒီဝင်ကိစ္စလေးပိုင်းလေးပြောတာเนาะပြောတော့မစိုးပါဘူးသူတို့လည်းပဲဆန့်ကျင်ဟောထောက်ခံတာပဲเนาะဆန့်ကျင်ဟောထောက်ခံတယ်ဆိုတော့အခုအခြေအနေမှာတော့เนาะအရင်တော့ကနေတော့မတူတော့เนาะအရင်တော့ဆိုရင်ဒီတခုတခု ဒီ action လာဖို့ကအေးယူဆိုရင်6လတဲ့ချိန်ဆောင်းရတယ်။တော့သူတို့ရဲ့ common position ရီဗျူးက6လတဲ့ချိန်ရောက်လာတယ်။တိုးရင်လည်းနည်းနည်းလေးပဲတိုးတယ်။နော်။နောက်တစ်ခါဟိုလာ UN ဆိုရင်လည်းပဲ ပေါ်လာတဲ့ခါမှာရာဇာတိတို့ဘာလို့လက်ခံလိုက်တယ်တော်စုနဲ့တွေးပေးတယ်တစ်ဖြည်းဖြည်းနောက်ပြန်ပြီးတော့ဟုတ်လားအေးသွားတယ်ဆိုတော့ဒီတစ်ခါတော့အဲ့လိုအဖြစ်မခံနိုင်ဘူးเนาะကျွန်တော်တို့လည်းပြောတယ်ဒီ ဒီရဘောပေါ်မှာမှာသူတို့ကြည့်မယ်ဒါထူးခြားလားမထူးခြားဘူးလားเนาะဆိုတော့ကျွန်တော်တို့ကဟုတ်လားဒီသူတို့ကလက်ခံထားတယ်အခုဆိုရင်အားလုံးသိရတယ်မစ္စတာကမ်ပါရီနဲ့လက်ခံတယ်เนาะပြီးနေလို့လည်းလက်ခံပြီးနေလို့ဆိုတာ2003ကဘယ်လိုမရဘူးအခုမှပြန်လက်ခံပါကြောင့်လည်းရှင်းနေတာဒီအားပေးလို့ပေါ့ဒီအားမပေးဘူးဒီအားပေးလို့ တော်စုနဲ့တွေ့မယ်ဘာညာဆိုပြီးသူကတွေ့တာကိုတယ်လီရှင်းနဲ့ပြတယ်ဒါပေမဲ့မမသိရဘူးဒါသူတို့လုပ်ပြီးတော့ဒါမှမဟုတ်ကျွန်တော်တို့ကတော့ကမ္ဘာကြီးပြန်ရောက်ရင်တော့မေးခွန်းထုတ်ရမယ်ဘယ်လိုလဲဒါကြီးပြောလို့နော်သူအစားဆုံးတော့ပြောချင်မှပြောမှာပေါ့နော်ဒါမှမဟုတ် sense ရှိတယ်မှုကရှိတယ်စမ်းတာရှိတယ်ဆိုရင်လာပြီးရေချင်းချင်းပဲဟုတ်လားစီကူရီကွန်ဆယ်လို့ပြောတော့မှာသူတွေ့တော့ရတယ်အဲ့တော့ဒီ sense ရှိတယ်နောက်တစ်ခါကျွန်တော်တို့ပြောနေတာ နောက်ပြန်လာရင်လည်းပုံမှန်ဘယ်သူမှမရှိအဲ့လိုမဖြစ်ဘူးအဲ့လိုလို့ဖြစ်တယ်ILOလို့ဟမ်အော်ဖစ်ရှယ်ဒီမှာဒီမှာပြောပါမယ်မစ္စတာဂမ်ဘာရီမရှိတယ်တယောက်ယောက်ကတော့ရှိတယ်ဒါလို့ကျွန်တော်ပြောရင်နောက်တစ်ခုကတော့ဒီဘက်ကအလုပ်တွေလုပ်နေပြီးဟိုဘက်ကဟာမေ့ထားလို့မရဘူးဟောဒီ human ဒီဟာတွေမရှိဘဲနဲ့ဟိုဘက်ကပဲအဲ့လိုကမရဘူးလို့ဟိုတော်စုလည်းပါလို့လည်းသူကစကားပြောနေတဲ့အချိန်မှာဂျန်နဲ့သူတွေကိုစလုပ်ချင်တာလို့ပြောလို့လုပ်တာကြီးအောင်ပြင်မယ်ဆိုတော့အဲ့ဒါကိုတော့ပြောတယ်အခုဒီဟိုဒီပရိုင်မင်းစတာရဲ့ဆက်ဆိုင်ဆက်ဆိုင်ဘာလဲတွေ့ရတယ်ဒီဟာတွေတော့လည်းပဲသဘောတော့ပေါက်ပါဘောက်တော့ အရင်တော့ကလို့တော့မဟုတ်ဘူးဒီအားရဆက်ပြီးနေတယ်နော်တို့တက်မှုပေါ်မှာတည်ပြီးတော့ဆောင်ရှင်းဆက်သွားတယ်တို့တက်မှုကကောင်းလာရင်ဒါရောက်ဆောင်တယ်တို့တက်မှုမရှိဘူးတို့ဟိုအားမထည့်ဘူးဆိုရင်ဆက်ပြီးတယ်ဆိုတော့ကျွန်တော်ဒီကနေ့ပြင်တိတ်ကိုကျွန်တော်တို့ကထပ်သွားတယ်ဆက်ပြီးတွေ့နေတယ်တည်ပြီးဆက်ပြီးတယ်ဒါလေးဟုတ်ပြီ
claim industry ni tu ime, nampi praga EPM. So dah di, jika ni, nengah dega macam ni. So, sudah berjaya. If they are ready for the interview. Okay. Two minutes and then do the interview. Because